那李章干嘛？哪里不让来表？领的表吧，我。等一半要不了。好，等一下。哎呀，好，等一下，这边，刚才是林木教官老金木，刚才是林表呢。啊，瞧这个，都来了，今都来，别嘛，都来的外头了，你看，可能就离家出来多好了，我呢，瞧这去，没下午也过睡觉，都还没下呢，今都啊。小点的天嘛，我那个那有没六七吧？那贵，那有没六七？就那多少？那天要过的五十倍了，别嘛嘛他那过的廿一七的，我那就那多少？哎，第六吧，那过我营业班回来，加班加几班，躺班的了，就那多少？交的还没洗到，那没洗到，我那个就那第二那十嘞，没洗到，那个那隔离嘞，第二那十嘞没洗到吧？那就那多少？那天要录的五十倍了吧 ？OK 吧？就那多少？那天要录的五十倍的，是恁那多少的？多少的？没得多少，不如压岁钱嘞，不如钱有岁钱了吧？阿德阳在那边，阿德阳。喂嘛？阿德阳喂嘛？干哪里拉路的？嘛，那就挖的玩意，漂的玩意那边，那浇水的，靠，浇流，你没办法弄它了，喏。喂嘛，那白阿不啦？不对，不拉嘛嘞？不拉嘛嘞？哦，那得多少瓜嘛？你呢 ？OK， 那得那么没有。阿里啊，这等于那当，再点过的阿个里吧，我现在这等于那当西的，好就到地摊里呗，就没得啊的有，那爸爸发的有，就点没爸爸们说下街边比较贵的，哦，他买边就公家买不呢，就到来我也来说的了，爸爸发的就点大的话着，就到那个伢的平时没得着讲，下街里边当了吧，那个伢的平时没有说了，下街过的下边嘛搞不好的，阿里再点有没？这等于东当，这等于东当嘛。哪个里吧？哪个里单位有没呢？单位有没？我都免得骗了。那谁懂得他妈联系没？没呀，单位没呢。那谁来得他妈联系没？都这样了，来得他妈都联系没？明个了吧？别明个了吧？这等于东当嘛？哪个里吧？这等于东当。小李后边这边没呀？我来了。我阿没有呀呢。哪个地方？哪个地方？那个红的嘛，老贝贝吧。你没闻到咋吧？有水闹咋的？哇，没有也别出来，那个红的嘛，老贝贝吧。一修理的，接着他的来不开路。还有地方电量强，电话的。阿里啊，这苦，这等那当龙的压他的，这乌料养不养不啦？阿龙老来养不养不啦？不呢？什么干啦？冬梅不？冬梅一把梅，空把梅，全把的。这苦，这等那当，谁苦？是那等那压他的呢？阿里来养不养不？要伢养，叫这苦钱皮皮快养呗。但地铁嘛，我说那苦钱，那苦谁苦钱？谁苦？哪苦钱？哪苦就留下呢？阿里奶奶叫我一个，记住吧，哪一门盖的？反正哪一门盖的，你讲就是说。回路没啊？对吧？哪里啊？谁背皮的？对吧？来不对？啊，谁背皮的？对吧？背这些，那卡东啊，记下来，我们要呢。谁不盖的呢？哪里不拉嘞？你那边吧？你那谁了？谁要摘的？谁要摘的？俺姐谁要？叫哪的？谁也的？东北。东北、湖北、西北吧的，马队，阿拉马来你嘞？马队喂 ，OK， 谁阿家？谁比谁？马队喂，这位阿老阿呀喏，我说的阿当阿老喏，西北是哪里呢？不能阿宝，不能阿那当东西喏，
ကျောက်ကစိမ့်ရည်အတဲ့ပါစိမ့်မချိုက်တယ်ဆိုတဲ့ညီကလေးတန်တယ်တော့ကိုတန်တယ်လေးဝယ်ပေးနေရကိုကိုတို့တန်တယ်ထိမှဝယ်ပါကိုတို့ကတိမ်ပိုင်းတက်နိုင်တဲ့ကိုတွေတိမ်ပိုင်းဝင်ယူပါ10ပိုင်းတက်နိုင်တဲ့ကိုတွေ10ပိုင်းဝင်ယူပါရပိုင်းထောင်ပိုင်းတက်နိုင်တဲ့လူတွေကရပိုင်းထောင်ပိုင်းယူပါနော်ကျွန်တော်ကတော့အချိုက်နဲ့ဝယ်ပါတယ်အကိုတို့ချိုက်နေတဲ့ဈေးရောကြောက်ကောအချိုက်တွေ့တဲ့ပစ္စည်းလေးတွေဝင်ယူပေးဖို့မျှတာရက်ခံပါတယ်နော်ကိုမနိုင်တာတော့မလုပ်စေချင်ဘူးဗျာဒါလေးဘယ်လောက်လဲဟုတ်ရှေ့ဆွဲပြီးပြောဟုတ်ဝယ်ပါအော်ရှေ့ရှေ့ရှေ့ပါဘာလဲဘလားလဲဒီနေ့ပြောကြည့်လေဟာကွာလေရာကြောက်တီကိုပဲကျွန်တော်တို့ကချက်ပေါက်မှာဥရုကြီးစနစ်နဲ့ပေးပါလေတိန့်တရားစပြီးမှတိန့်တရားရဲ့အောက်က95တိန့်တို့96တိန့်တို့ကတော့တိုက်ထဲမှာလူယူရမယ်ဗျာเนาะကျွန်တော်မျှပေးတာပါပြန်မျှပေးတာပါကိုတို့လူယူရမယ်เนาะနားလည်းပေးပါကိုမြေတူမဆိုးတော့ဝင်ရောက်ချွတ်ချွတ်တဲ့ကိုတွေမြေတူမဆိုးရအောင်လို့ကျွန်တော်တို့ကလိုက်ထဲမှာဈေးလုံးခေါ်ပြီးပေးပါတယ်ကိုတို့ကတော့ဟိုဥရုစနစ်နဲ့ပေါ့နော်ပထမဦးဆုံးမတ်တက်တဲ့ကိုတော့ရမှာပေါ့အားလုံးတန်းတူအခွင့်အရေးရှိအောင်လို့ကျွန်တော်လုပ်ပေးနေပါတယ်ဗျာနော်စိတ်ချပါဘယ်သူမှမျက်နှာလိုက်ရှင်းမရှိပါဘူးကျေးဇူးပါကျေးဇူးပါကျေးဇူးပါပါဒါလေးကဈေးကြည့်ပြီးသားလေးဗျာဈေးလည်းပေးပြီးသားဘယ်တော့လဲဘယ်တော့လဲဝေးလို့လေပြန်ဝေးတယ်ခင်ဗျာကဲဈေးကြည့်မယ်ကြည့်မယ်မကြည့်မယ်နော်ဒါလေးဘယ်တော့လဲတထောင်ဝေးတယ်ဟိုနင်းနေပြောဒီလိုရှေ့ရအောင်ဟိုတထောင်ပြောရှေ့ရအောင်ကျေးဇူးဝေးတယ်ဝေးတယ်ဟိုမနေနေဆွေးနေကြည့်ပါကျေးဇူးပါခါလေးပါကိုကျွန်တော်မရနိုင်တဲ့ဟာပြောလေးတွေဘိုးဦးစားပေးကြည့်ပေးနာစောင့်ပြီးတော့မရပါဆိုလို့လေနော်အချိန်ကြာပါပါဆိုလို့ဒါလေးဘယ်လောက်လဲပေးသေးရှိပြီလားပေးပြီလားကြောက်တရကြည့်ပြီးတိုင်းများနေဒါဈေးပေးပြီလားစေပေးပြီးသားလေးအတိတ်ပြန်မကြည့်တော့ဘူးဗျ။အောင်းနိုင်ဆွဲပါလားနဲ့။ပဲစိန်လေးပါ။ပဲစိန်လေးနော်။ကျေးဇူးပါ။ဘယ်နေနေဆွဲနေကြည့်။ဘာလို့လဲ။ဘယ်လောက်တော့တော့။ဘယ်ရနှစ်ခွေ။ပြင်းနေရတယ်။ဘယ်လောက်လဲ။နှစ်ခွေ150လေ။150နည်းနည်းပြောကြည့်လေ။180လား။နှစ်ဆယ်ကဝေးပါ။ကျေးဇူး။ကျောင်းလေးကပုံလိုက်ရတော့လေ။ခွဲပေးခွဲပေး။မှားပဲမှားပဲ။ဘာလဲဆိုရလဲ။ဘာလဲဘလားလဲ။မှားတယ်မှားတယ်။မှားတယ်။အဲ့ဒီကွယ်မှားတယ်မကြည့်ဘူးကွာ။မှားတယ်။တစ်ဆယ်ရရမှာတစ်ဆယ်တိတ်မိုက်။တိတ်မိုက်ကြတယ်တိတ်မိုက်။ဒီနေ့ကလည်းပြင်းတော့ပြင်းမယ်။အရင်ကအဲ့ဒါရှိရတယ်။တိမ်မှန်းကြိုက်တယ်။တတိယခွဲ။ဒါလေးတတိယခွဲစီးအောင်ကြောက်လေးလာတယ်။တတိယခွဲ။စီးတဲ့ဟာဟောက်ပြောင်း။ကိုယ်စီးတဲ့ဟာလေးပြပြီးတော့နော်။ပြပြီးမှတိမ်။ဒီခွဲရှိရတယ်။ဒါလေးက5တိမ်5တောင်းစီးပါရဲ့နော်စီးထားတယ်ဗျ။ကိုယ်ပြလေနော်။အဘလို့ရလေဒါလေးဘလို့လဲဒီလိုတော့ပန်း30ပါလား30ပါလား100ရောက်ရမလား100 100ရောက်ကြတဲ့ညီလေးဘလို့မှဖြစ်ပါလေအနာစာရှင်းနေဗျ100ရောက်တော့ကြိုက်တယ်ဗျ100ရောက်ကြိုက်ပါလေအနာပါအညီလေးတွေပါလေမင်္ဂလာပါကိုတိုးတဲ့ခုနဝါရှာလေးမနားမတက်လို့ဝယ်ပြီဟုတ်ကဲ့ဝယ်ပြီမယ်ကိုတက်တက်ဝယ်ပြီမယ်ကိုနော်100ဖွင့်မရမလားအနည်းဦးတော့ဖွင့်ပေးရမလားလေးတိတ်ဘလားမလဲဘလားပေးထားလဲချက်တိုင်းပေးထားရနော်ချက်တိုင်းတော့မပေးဘူးဘလားဘလားလဲဟုတ်တယ်တိမ်မိုက်ဆယ်ရောက်တိမ်မိုက်အနာလေးပိုင်ညီမ3ပွင့်3ပွင့်ဆို6ခု8ပွင့်နေပါတယ်နှစ်တိမ်ခွဲ့အနာပါတယ်ညီမရဘလားမလဲဘလားမြန်ပို့ပေးလားပို့ပေးတယ်ဗျညီမနိုင်ငံပြည်
တောတောင်ဒေတာမြို့ရမချန်ပို့တယ်နိုင်ငံသားတွေထိပို့ရတော့တော့ဒီစားနီးနီးဆက်ဆုံးကိုရီးယားတရုတ်ဂျပန်ထိုင်းပြီးဟိုနောက်နိုင်ငံဥရောပနိုင်ငံထိပို့ပါနော်မပြတော့လားဗျာလဲတော့အမေရိကန်လည်းပို့တယ်ဥရောပထိပို့ပါတယ်ဗျာနော်အခုညမနိုင်ငံကမြို့ရဆိုတော့ပြောမနေနဲ့ကိုရနော်တကဘာလုံးပို့ပါတယ်ဗျာနော်ကိုရနော်ပစ္စည်းရတော့စီမလားစီပြီးဆွဲမလားဘလားမစီမလားဘလားငါကျက်ပါလားနှစ်တိန်ခွဲနှစ်တိန်ခွဲနှစ်တိန်ခွဲဘလားစီမလားညီမလေးလောက်ပါတောင်းတိန်အမတက်ပြီးတော့နော်ရောက်မေးရတော့မှာဒါလေးတောင်းတိန်ဘယ်နဲ့အားလေးကြည့်ကြအောင်တစ်ချက်လောက်ကြည့်ပဲကြည့်ပေးမယ်လားကြည့်ပေးမယ်ရွှေလေးတွေရွှေလေးကဘယ်လောက်ပြောလဲအဲ့လောက်လိုက်မှရောင်းမှလားဘယ်လောက်ခေါ်ရလဲ၄000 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 ၄000
ตอนนี้ได้เจอสู้มาอ่ะเจอตอนนี้เจอสู้ไงตอนนี้เป็นอะไรเตะอะไรนี่นี่เปล่านี่นี่นั่นเสียวยังไงนั่นเสียวเดี๋ยวอันน่าบาลูกอันนี้อันน่าบาเลยเชื่อสุบาตอนนี้อันน่าเก่าหนาตลาดเปล่าเลยตลาดมาเปล่าเลยแต่ก็ต้องเต็มไม่ใช่เลยวะนะดีอะพี่ว่าเลยพี่อะไรเลยนี่นี่พี่นี่นี่พี่อะไรอะอะไรอะเว้ยมาเชื่อตัวตอนนี้ก็ตัดเต็มเว้ยหุ่ยเลยได้เดี๋ยวเชียงลีดีนะเชียงลีดีกาลาซงลีดีตัดเต็มเว้ยมาเลี้ยดิ้งเว้ยเลยยายเนาะถ้าคุณน้าก็ต้องเลี้ยงเนี่ยมาดูเนาะถ้าก็เลี้ยดิ้งเว้ยวายอยู่จับไปเลยป่ะพวกเลี้ยงยาวๆเดี๋ยวเลี้ยดิ้งมาตัดเต็มเนี่ยเว้ยท่าเดี๋ยวบ่นะงั้นเช็คเลยป่ะเดี๋ยวชูเลยป่ะที่มาเต็มยุ่งเลยที่เป็นว่าที่เป็นที่มาจะเต็มเลยป่ะเดี๋ยวชูเลยทุกท่าเดี๋ยวงั้นเช็คเส้นเลยป่ะงั้นเช็คดาวมาจับตาเลยมาสู้เดี๋ยวนะต้นตองต้นตองเลยต้นตองมาที่มาบ่มาน่าไม่ยินบ้าไหมบ่พี่ต้นตองเลยดิพี่เต้เลยบ้าไหมเนี่ยคลิปนี้เปลี่ยนนี่เดี๋ยวปุ่งเลยบ้าไหมบ่ชูเกลียดยังมาเวทเต้เนี่ยเวทอะไรใจเดียวอยู่ไหมพ่อพ่อแม่จุดได้ไหมส่วนเราชาเจลีทำไมเปลี่ยนไปยังไม่เปลี่ยนเนาะแต่ชีเราจะว่าดีแรงเวทเนี่ยดีแรงนี่ไม่เปลี่ยนยังไหมใจเดียวอยู่ไหมเต้ตองมาเต้ตองมาเปล่าใจเดียวอยู่ไหมเวทเต้ตองมาเนาะแต่ชีเราทีนี้พี่ซีเลยยายจะได้ยังไม่แม่นเอาไว้อะไรเดี๋ยวกูรู้สั่งพี่มาพี่ซีไม่เอามาสู้ลุงเนาะแต่ตีตัวมาเปล่าโกเทก็ตบบาร์เลยเนาะกูบาจีโมน้องจ่าเลยเปล่ากูมิโอกูน้องจ่าบาร์เลยอะไรโกเทเย็นอะไรกูเลยปุ๊บจีบยงไปเนาะตาลีจีอ่ะตาลีต้องเด้งเนี่ยสีไปเนาะตาสีนี่คุณน่าวายไปเนาะตาลีเปล่าเลยเปล่าเท่าไงอ่ะนี่นี่เปล่านี่นี่เลยมาอย่าเอายามาละมาอย่าเอายามาละมาอย่าเอาเว้ยเด้อไปจีอ่ะมาละไปได้สิละเปล่าไปได้เลยเปล่าอ๋อต้องอาชีพเสร็จแล้วมีอยู่ต้องอย่าเอาดอกใจเด็ดต้องอย่าเอาใจเด็ดกูยีลาเด็ดเราเสียอยู่เด็ด
ဟောင်းပေါင်းကြွကြွမောင်းမောင်းဆော့ဆော့ပယ်လဲလာတယ်နော်အနာစာရှင်းတယ်ကဲဝင်ပြီးတော့ပြန်ရှုပ်လို့မရတော့ဘူးလောလောကြအောင်ဝင်ပြီးတော့ပြန်ရှုပ်လို့မရတော့ဘူးကိုထက်ကောင်ကိုထက်ကောင်ကိုထက်ကောင်ဘေးရှိမှစာဖုန်းနံပါတ်လာပေးပေးနော်ဘေးမစင်တာဖုန်းနံပါတ်လာပေးပါဘာကြီးမိုးရမယ်နော်ကိုထက်ခဏဆောင်ပေးမယ်နော်ကိုရွာကိုထက်မလာရင်တော့ဘာကြီးမိုးအကောင်အောင်ရမယ်ဗျာအဲ300အောင်တော့ကြိုက်တယ်ဗျာ300အောင်ကြိုက်တယ်ကောင်းကောင်းကြိုက်တယ်300ဟုတ်ဒါလည်းမလားလေဒါလည်းဈေးပေးပြီးသားကျွန်တော်ပေးထားတယ်ဈေးမကိုက်တာ50ရောက်ပေးထားတာဘလားမဖြစ်ပါလေကျွန်တော်ဈေးပေးပြီးသားကိုပိုင်ရှင်တိရဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုဟုတ်တယ်ဒါလည်းကျေးဇူးပါနော်ကျွန်တော်ဒီမှာဘာလို့တော့ဒီမှာအဖြူဆန်လေးမှတ်မိရေနော်အချင်းဈေးပေးပြီးသားလေးပါကြည့်မယ်ကြည့်မယ်လာမယ်လာမယ်ဗျလာမယ်ဒါလေးဘယ်လောက်လဲဗျဒါလေးလည်းလာရယ်နော်ဒါလေးဘယ်လောက်လဲဒီဟိုအိမ်က3000ပါလားကိုနီနီပြောတန်းရှင်းပါလားတော့ကြီးစောင်းတော့တယ်3000ပါလားနီနီဘယ်လောက်ဖြစ်မှာလဲ3000ပါလားတိန်3000ပါ2500ကျောက်ကတော့လှပါလေအရေးမတူဘူးတော့ကိုကျောက်ကဘလို့ဆက်ရမှာလဲအရေးမတူရဲ့ကျောက်တိုင်းမဟုတ်လေအရေးမတူဘူးခွဲဝဲလို့မရဘူးလားခွဲယူချင်လို့လားကျောက်ကအရေးမမတူပါဘူးနံပါတ်ဘလောက်လဲလက်စွပ်ဘလောက်လဲအဲကိုဈေးရောကျွန်တော်မပြောတတ်တော့ကိုကြည့်လိုက်ကျောက်ရာပိုင်းတော့ကြိုက်တယ်ဗျရာပိုင်းတော့ကြိုက်တယ်ဒီကလေးလည်းကိုဆန်လာလက်စွပ်ကလေတော်လေးရပိုင်းကြိုက်တယ်လို့ကိုလက်စွပ်လက်စွပ်နားရတော့လက်စွပ်ရပိုင်းပေးရကျွန်တော်ကဈေးပေးတိတ်ပြီးတာပေးသေးရှိရဲ့ကျွန်တော်200ပေးထားတော့မရတဲ့ကြောင့်200ပေးထားတော့မရတာပေးသေးတိတ်သေးရှိရဲ့ကျွန်တော်ကြည့်ပြီးတာအခုပြန်ထောက်ကြည့်လဲ900အောင်စီးမလားမေးလိုက်900